ตอนนี้ใส่อยู่เนี่ยBrand Ambassador C หมู่หมู่เจ๋งดิอ๋อถูกเด้ตัวบาเลยBrand Ambassadorเรามาคลิปค่ะเนาะเดี๋ยวสอไอ้กูก็จี้จ้ะไม่จ้ะไม่จ้ะเจ้าบาบีอสาตั้วจุ้ยมั้ยจุ้ยว่าเราอสาတော့ဝယ်ထားပြီးဒါငါပြောသည်เจ๋งညာမှု เซเนียร์တော့အများကြီးရှိရပါမမို့အပါအဝင်ပါเนาะတို့ဒီအသက်ကြီးဆုံးဒါမမို့ပေါ့အဲ့လူရယ်လူရယ်လိုက်ကြည့်ရအေးဟုတ်ပါတယ်ဒါဆိုလို့ရှင်ဒါရန်ကုန်ဇူးပေါ့เนาะရန်ကုန်တရိတ်ဆိုင်ရွယ်ဘရန်အမ်ဘက်စတာလို့ပြောရတော့လောက်တဲ့အထိအခုဆိုလို့ရှင်ဒီမှာရှိနေတော့ 9 နှစ်သားကြီးရရှိနေရပါเนาะဒီနှစ်နဲ့ဆိုခုနှစ်ဆယ်ပြည့်သွားပြီပေါ့เนาะတော်တော်အသက်ကြီးနေပြီပေါ့ရော့ရော့ဒီမှာမရှိတော့ကောင်းဝိုင်းအဲ့ဆိုလို့ရှင်เนาะအခုရွှေရွားကဒီမှာဆင်လေးကြည့်ပြီးသွားပြီဆိုတော့ခုနကတော့ကကြားတို့ แกอะคือဆိုလို့ရှင်เนาะဒါကြားတို့ချင်းသိတို့ချင်းသိတို့လိုင်ကူတဲ့ရောက်ပါပြီဒီမှာကတော့တခုရှိတာချင်းသိကကြာတော့ဒီမှာမရှိတော့ဘူးတဲ့နေပြီးတော့ပို့လိုက်တယ်ဘာဖြစ်လို့ပို့လိုက်တယ်ဆိုတော့သူတို့ကလောင်အိမ်ပေါ့เนาะအဲ့ဒါတွေကကျင်းလို့တဲ့ကျင်းလို့ဆိုပြီးတော့တချို့နေရာကျကျဲနဲ့ဟိုထားရမယ်အကောင့်တွေမျိုးဆိုလို့ရှင်နေပြီးတော့ပို့เนาะ safari ပဲ အဲ့လိုမျိုးတော့ရှိရမှာเนาะအဲ့ဆိုတော့ဒီမှာကကြားရဲကျသိရဲတော့ကြံသေးတယ် ဒီမှာကြာလေးအဲ့လိုမျိုးကြာတော့ဟိုကျက်တဲ့တို့ပေါ့နော်အစာကျွေးစင်လို့ရှိရင်လည်းတူမွေးနေပြီးပါပြီပေါ့နော်အဲ့လိုမျိုးကျွေးစင်လဲဆိုလို့ရှိရင်လည်းအဲဒါကိုယ့်ရဲ့ဟိုက3000ပိုလား4000ပိုလားငါ3000လားနောက်ဆုံး3000လား10000လားအဲ့လောက်အများကြီးထိကွာဒီမှာစည်ရင်ပေးပြီးလို့ရှိရင်ကျွေးလို့ရတယ်ပေါ့နော်ကဲအခုဆိုလို့ရှိရင်တော့ဒါကအမဟိုးအရှိမတော်ပြောခဲ့လေအဲအော်နေပြီးကြားကြီးတောင်မှာဒီနေရာ
Okay, that's all you should know. Ninja, you know what they're going to do? Zebra, ninja. Hope that Homa, no? That's all you could do. That's all you need to do. แกมีนจ้าจิบิวิสรเอามารัวดีอาปิโลชิโฮมาตะบาวะตะไมปะได้สิเลยเมียวกูเตยเซ็นปะได้เยปิโลชิยุลงทุยปัญญาเยได้สิเลยยุลงทุยหาปะได้ปอเนาะเอวตั้วจาไล่แค่จาบาวสิแค่จาบาวสิแกมีตรุอะคูยกชิเนียกะรอตะบาวะตะไมปะได้ปอเนาะหอบปะเลยอะแล้วมีตรุดีมาเซ็นปะได้สิเลยสรตั้วจิยัง ที่จ้าเลยกันเนาะขึ้นหน้าเลยมาจ้าเดี๋ยวสรอาม่าอ๋อนี่มาเลยไม่อยากดูที่หาลงว่ามาตีอยู่บ้านเลยใช่ไหมมีแต่แม่เลยดีมากเลยทุกจ้าทุกคนโมเวนจิมาเลยคนน้ามาสปีกเกอร์เลยจัดหาเอ้ยนี่เงี้ยแต่ลีจ้าเนี่ยใช่ไหมใช่ตัวละแต่ลีจ้าเนี่ยน้องเจ้ตอนแรกอยากดูอะไรลุงมิวเนาะว่าว่าตัวเราส่งน้องเนาะได้สรุปเห็นได้เนี่ยเอเซเซอลุงมิวเองเนี่ยป้องจ่าลายหามิวเซมิวสิก เอาเปลี่ยนเลยล่ะผมอาเซนเซนหมดเนาะถ้าสมมติยังน่าตัวเจ้าเพื่อนอยู่จริงๆเลยถ้าเราไปหาที่หาตัวตัวนี้อยู่เลยโหแต่ตัวสู้สู้สู้สาวไม่ตีชาลูกนะเนาะเพราะว่ามาโซยเส้นอายุสุยแต่หมูข้ามหมูเลยตุ่นเนี่ยไหมอะแต่เส้นตะกาวลงเนี่ยอายุสุบงจังมันเนาะเต้นเนี่ยเป็นแต่พี่อดีตตัวมีเลยอุบลีอะอุบลีอะยี่สิบมาโซยหายเลยตัวแท้ยี่ปีไทย ถ้าทุ่งเส้นเส้นไหมเนาะกันยี่บาทเลยเนาะถ้าเส้นสวยเส้นสวยถ้าไก่นุ่ยใหญ่อ๋อเส้นพิ้วได้ยังจะมีกุ้งมีอะไรมาเพียวมั้งล่ะยังจะมีกุ้งดีกว่าเชียร์ที่ชาลูกถามเนาะที่มาสุเลสาวเลยเขาเลยอยากได้ไปยังเชียร์ที่อาสาวองเย่เลยที่กาลาที่หัวเรือที่ลุงลูกถามมีเนี่ยติดติดชาลูกถามเนาะแล้วคุณหมอทำมาส่งยาบัวเดี๋ยวเราที่หัวลงอ่ะ
ကောင်းလိမ့်မယ်ဘူးသူတိုင်းအများကြီးရှိလိမ့်မယ်လို့မထင်တာဘူးဒါပြိဿတွေလည်းခုမှမြင်မှုရဖြစ်လိမ့်မယ်ပေါ့နော်မင်းတို့တော့အခုမှမြင်မှုရခုမှမြင်မှုရဆိုတော့ဒါလာဘူးတဲ့လူတွေရှိမယ်ပေါ့နော်မလာဘူးတဲ့လူဆိုလို့ရှိရင်လည်းလာပြီးတော့လေ့လာကြည့်ပါတည်တည်ချာချာတိလောက်ထားတယ်အထက်မှာလည်းတက်တက်ရဲရဲနဲ့ပြလို့ရှိရင်ဒီထဲမှာဘူးသူတိုင်းအများကြီးရှိတယ်စိတ်ဝင်စားဖို့လည်းကောင်းတယ်နော်ဟုတ်တယ်ဟုတ်တယ်မမြမဆင်ဖြူတော့ရတနာကိုးစီးရဲ့ရာဇဝင်တွေကရှိရဲ့เนาะဒီဆင်ဖြူပိုင်းနဲ့မင်းနေဆိုလို့ရှိပို့ပြီးဘုန်းတော်ကိုကြည့်ရတော့ဘာလို့เนาะဒီမှာအကုန်ပြထားပဲမင်းတို့ဒီရန်ကုန်ဇူးကြီးอ่ะတူ138နှစ်တောင်ရှိခဲ့ပြီပေါ့เนาะတလေးဆန်ရောက်มาပေါ့เนาะရှိခဲ့တယ်ငှက်တီရောတခြားဒီတလေးဆန်အကောင်လေးနှုတ်တိုက်တတော်လေးနေပေါ့เนาะထေသွားလို့ရှိရင်ထေသွားတဲ့တလေးဆန်အချို့ကတူဒီမှာရုံလုံးသွင်းပြီးတော့มาပြတ်တာထားတာတဲ့အကုန်လုံးပေါ့เนาะပြောဒီရုံလုံးသွင်းတဲ့ပညာဆိုလို့ရှိရင်လည်းမြန်မာနိုင်ငံတနိုင်ငံလုံးမှာဆိုလို့ရှိရင်ရန်ကုန်ဇူးတစ်ခုလည်းมาပဲရှိရတဲ့ဆရာကြီးကလည်းတယောက်ပဲရှိရတော့အသက်က80ရှိပြီပြောဒီရုံလုံးသွင်းတဲ့ပညာကတော့လေမြို့တုံးပြောက်ကြွယ်တော့မှအထက်မှာပါတဲ့ခါကျတော့ဒီမျိုးတို့မြန်မာနိုင်ငံကနေပြောပါပေါ့เนาะတခြားနိုင်ငံတွေအဲ့လိုမလေးရှားနိုင်ငံအဲ့လိုမျိုးအဲ့နိုင်ငံတွေမှာပြန်ပြီးတော့မှသင်တန်းပြရတဲ့သဘောရှိရပါပေါ့เนาะအမတမင်းနေအများကြီးပဲเนาะဟုတ်ပါတော့အများကြီးပဲเนาะဟိုဘက်ဒီမှာလည်းရှိရเนาะရှိရသူတို့မိုးရင်းမို့လို့ထင်တယ်နော်သူတို့အမိုးအောင်လေးဝင်နေရဟုတ်တယ်ဒီမှာတော့တရိတ်ဆန်ပြုံးမှာအပေးနေထိမ့်သိမ်းဆောက်ရှောက်ဖို့ဆိုတာမျိုးကိုလည်းဒီမှာပြတ်တာထားပါတော့ဒါကြောင့်ဒါကြောင့်သူကတရိတ်ဆန်ယုံဆိုတာကတော့ဒီမျိုးပြတ်တစ်ခုရဲ့မရှိမဖြစ်ပြတ်ယုံပေါ့နော်အဲ့လိုပုံစံမျိုးလုပ်ထားတယ်ကဲဒါအခုဆိုလို့ရှင်ကြားဖြူကြီးရှိတဲ့နေရာကိုတောက်လာပါပြီဒီအဆောက်အုံကလေဒီအင်္ဂလိပ်လက်ထက်တုံးကလေးကအဆောက်အုံအဲသူကအင်္ဂလိပ်ကပေါ့နော်အဲ့ဒီဟိုဘယင်ပေါ့နော်ဘယင်ကနေပြီးတော့သူကဒီအဆောက်အုံစောက်တယ်ပြီးဒီမှာကြားဖြူကိုထားတယ်ထားပြီးလို့ရှင်သူကဒီဟာနဲ့လမ်းမြင်ရဂုံဟိုဘက်မှာရှိရဲ့အဲ့ဂုံပေါ်မှာသူကအဲ့ဒီလက်ချက်တုံးကတဲ့သူကအဲ့စားတောက်ပွဲတွေပေါ့ဒင်နာတို့ဘာလို့သူကလှုပ်တယ်အဲ့ကြတော့သူကအဲ့ဘယင်ခံအဲ့ဘက်ကနေစားတောက်ယူဒီဘက်ကိုကြားဖြူလမ်းကြည့်တယ်ပေါ့ကွာအဲ့လိုမျိုးတော့ဒီကလူတွေပေါ့နော်ပြောစကားတွေကတော့ရှိတယ်ဒါကြောင့်မို့သူ့ရဲ့အဆောက်အဦကအင်္ဂလိပ်ခေတ္တအဆောက်အဦလေဆောက်ဘူးအခုထိအဲ့တိုင်းပဲထားထားပါပေါ့နော်ဟုတ်တယ်snow ရမနာမယ။အဖဖြူဖြူလေးဆိုတော့ snow ပေါ့ snow ရေဒီကြားယုံက1935ခုနှစ်ကလေးကကြားယုံကြီးဒီဟာကြီးဒီတလေးဆိုင်ယုံမှာရှိတဲ့ဟုတ်တယ်အဆောင်လေးမှာတန်းအရင်ဆုံးကဲဒါဆိုလို့ရှိရင်အခုကြားဖြူယုံကြီးလည်းကြည့်ပြီးသွားပြီအမတို့လည်းဆုံတော့လို့ရှိနေတော့ညနေလိုက်တော်တော်ဆောင်းနေပြီဆိုတော့အမတို့အောက်ပြန်ဆင်ကြအောင်ဆင်ကြမယ်ကဲဒါဆိုလို့ရှိရင်ညီမလေးဒီနေ့ကလည်းတနေ့ကုန်လုံးလည်းအာပြီးသွားပြီဒါတော့မှเนาะတော်တော်အဆုံဆုံးလေးလည်းဖြစ်တယ်အမတခိုတချို့ဟာလေးဆိုလို့ရှိရင်လည်းကျန်တော့ကျန်ငယ်เนาะဒါပေမဲ့အမတို့အဓိကကြည့်လိုက်ရတော့ပြတိုက်ပေါ့เนาะဆင်ပြတိုက်ရေရုံလုံးသွင်းနေတာပေါ့เนาะဓမ္မကသမိုင်းပြတိုက်ကိုတော့တည်တည်ချာချာကြည့်လိုက်ရတယ်ငယ်တော့ကပေါ့เนาะငယ်ဘဝတော့မှမှုတွေကိုလည်းပြန်ရတယ်ဒီ around down ဒီနေ့အစီအစဉ်အားဆိုလို့ရှိရင်เนาะအရင်တော့ကလိုလဲတာပတ်တာမျိုးထပ်အဘဘုဒ္ဓတာတွေလည်းအများကြီးရတယ်တဘာဝတရားနဲ့ပတ်သက်တာတွေလည်းအများကြီးသိခဲ့ရတယ်ဒါကြောင့်မလို့ပရိသတ်တွေအနေနဲ့ရလဲပေါ့နော်ဘုဒ္ဓတာအများကြီးရမယ်လို့ထင်ပါတယ်နောက်တစ်ပတ် round down season နဲ့မှာလည်းဘလို့နေရာမှာသွားပြီးတော့ဘလို့မျိုးရင်လက်ပတ်မလဲဆိုတာကိုစောင့်မျှကြည့်ရှုပေးကြပါဦးရှင်အားလုံးကြားကြမယ်